မနာမနာဒီခေတ်ဒီခါမှာပိုးမှန်တယ်နော်ဟုတ်ဒီခေတ်ဒီခါမှာပိုးမှန်တယ်ဒါနသဗ္ဗထသရကံဒါနေနာပိယဝါစာယဩနမန္တိနမန္တိစဒါနေနာစဘေကံလှူဒါန်းခြင်းဖြင့်၎င်းပိယဝါစာယစာချစ်ဖွဲ့သောစကားကိုပြောဆိုခြင်းဖြင့်၎င်းဩနမန္တိမြင့်တက်နေသောပုဂ္ဂိုလ်သည်ဒီနမန္တိညွတ်ကြလာရ၏တဲ့ဟောသေကံလှူဒါန်းခြင်းသေကံခြင်းစွန့်ကြဲခြင်းလှူဒါန်းခြင်းချစ်ဝဲသောစကားကိုဆိုခြင်းအပြင်မောက်ကြွထောင်တက်နေတဲ့ပုဂ္ဂိုလ်လည်းတခါပဲတခါတည်းညွတ်ကြလာတော့တာပဲမဟုတ်ဘူးလားအမှန်အမှန်နဲ့တရားတော်လေဒါကြောင့်မလို့ပေးလူချင်းရဲ့ဆန့်ကျင်ပဲဖြစ်တဲ့မစ္စရိယနှမျောတွန့်လို့ချင်းအငြိအကျေးစိတ်ထဲမှာတင်လာပြီဆိုလို့ရှိရင်တော့အဲ့ဒီအငြိအကျေးကိုမြန်မြန်ကြီးလျှော်ဆဲပြစ်လိုက်ပါတဲ့ဒီအငြိအကျေးဝင်ပြီဆိုလို့ရှိရင်အကျိုးရုပ်ပြီးတာမှတ်ကြရော့တဲ့မပေးမလူမုံစေဟူ၏တဲ့မပေးမလူမုံစေဟူ၏ဆိုမပေးမလူမွဲစေဟူ၏ဒါရောမမှန်ဘူးလားမှန်တာပဲတရားမရှိမပေးမလူမွဲစေဟူ၏နော်ပေလူတတ်သောချစ်စေကြောတိလူဘောဌာနဤလောက၌စိတ်ကကြည်စွာစေရနာနှင့်တရားဝန်တွင်ပေးကံခြင်းကရခြင်းတတဝမ်းမြောက်စွာသည်မင်္ဂလာလွန်မြတ်ဖြစ်တာမြတ်စွာဘုရားလက်ထက်ကရာဇဂျိုပြည်နဲ့မလမကမှတက္ကာရဆိုတဲ့ယွာကြီးတရွာရှိတယ်ဏိဂမနာဏိဂုံးလို့ခေါ်တယ်ဏိဂုံးဆိုတာယွာကြီးပါပဲရွာကြီးဆိုတော့အင်ကြီး3000ကျော်4000ပေါ့လေရွာကြီးတရားရှိတယ်အဲ့ဒီရွာကြီးမှာတထေးကြီးတူရှိတယ်နာမည်ကဥကောတိရတယ်ဥကောတိရတယ်အင်မတန်ကြွယ်ဝချမ်းသာတယ်ဒါရီသမီးတွေနဲ့စီပွားဥစ္စာကလည်းပြီးပြီးစုံစုံကြွယ်ကြွယ်ဝဝချမ်းချမ်းသာသာဒါပေမဲ့အချွေအရာတော့နေပါရှာတယ်တဲ့မယင်ကတထေးဘွယ်ဆာဘွယ်ပေးထားတယ်ခမပြက်ခင်ကတော့ဆိုရင်ဆာဘွယ်ပေါ့မယင်ကတထေးဘွယ်ပေးထားပြီဆိုရင်အဲ့ဒီတထေးဟာနေ့စဉ်နဲ့အမျှဘယင်စီသွားသွားပြီးတော့ခါစားရတယ်ဒီအကြောင်းကိစ္စအလုတ်ကန်ရှိလို့တော့မဟုတ်ဘူးမယင်ကအချမ်းရံနဲ့နေကျင်တာကိုဒီဘက်ကမူကြီးမယားတွေဒီဘက်ကဘုံမှုကြီးတွေသေနာမတိတွေဒီဘက်ကပညာရှိကြီးပရောဟိတ်ဉာဏ်မေးရာရှိကြီးတွေဒီထဲကဒီဘက်ကတထေးကြီးတွေငါတိုင်းဒီမှာစုံနေပေါ့မျက်စီရောနားရောလက်ရောဝမ်းရောစုံနေပေါ့အဲ့ဒါလို့နေကြတာဒါကြောင့်မဟုတ်အလုံးမရှိပဲလေဟိုတထေးတွေကလည်းသူတို့လည်းအလုံးမရှိပဲကိုကဲအလုံးကြီးငါရှိလာထိုင်ရဟဲ့ဟုတ်ကဲ့လားသူတို့အလုံးမရှိဘူးဆိုသူတို့ဟာသူတို့နဲ့အကျိုးမရှိဘူးဘယင်ကြီးလာချင်လာထိုင်နေဆိုတော့ဘယင်မှာတိုက်တိုက်ဝုန်းဝုန်းနဲ့ခန့်ခန့်ညာညာမဖြစ်ပေဘူးလားအဲ့ဒါမဟုတ်လားကပေးတော်ထိုင်ခိုင်းအောင်မှာဒါကဘယင်ကြီးအမြဲခါစားသွားရတယ်နာမည်ကဘယ်သူလဲဥကောတိကဘလောက်များချမ်းသာခဲစာပွဲရသည်ဒီဘီလီယနာကြီးပေါ့ခုခေတ်မှာမီလီယနာကိုတထေးမခေါ်တော့ဘူးဟုတ်ကဲ့လားတန်းလောက်ကြွယ်တာတော့တထေးမခေါ်တော့ဘူးတန်းထောင်နဲ့ချီကြွယ်မှပဲတထေးခေါ်တယ်ဒါကြောင့်ဘီလီယနာကြီးအဲအချွေရံကတော့နဲရှာတယ်တဲ့ဘာကြောင့်အချွေရံနဲတာဟမ်အချွေအရံဆိုတာချွေမှရံတယ်ဆိုမဟုတ်လားဒါဖြင့်သူ့မှာအချွေရံပြီးတာဘာကြောင့်တော့မချွေလို့ပေါ့မဟုတ်ဘူးလားအဲမချွေဘူးဆိုတဲ့ဟာသူ့မှာဘာအငြိအကျေးတွေတင်းနေပြီမစ္စရိယအငြိအကျေးနှမျောတွန့်တို့ဝန်တို့ရဲ့အငြိအကျေးတွေတင်းနေပြီတဲ့သူစိတ်မှာဒီနေ့တော့ဘယင်းစီအခါစားသွားသွားတဲ့အခါကျတော့လမ်းမှာလူတယောက်မုံစီကျော်တွေအိုကင်းကြီးနဲ့အပြည့်မုံစီကျော်တွေတဝါကြီးအားရပါရလိုးနေတာသွားတွေ့တယ်ဘသူကတွေ့တာဘာမောက်နေမုံစီကျော်နော်ကိတ်မောက်လောက်ကောင်းလားကိတ်မောက်တဲ့ကောင်းတယ်မကောင်းပါဘူးဘလုံးနဲ့
မုံစီကျော်ပြောင်းပြောင်းအီပြော့ပြော့အီလေးများကြော်ထားပြီဆိုလို့ရှိရင်အဲ့ဒါကိတ်မုံနဲ့ကောင်းတယ်ရှင်းထားကြည့်ပါလားဘုန်းကြီးတို့လာကတ်ကြည့်လေကိတ်မုံနဲ့မုံစီကျော်အဟုတ်ပဲမုံစီကျော်ပဲစားတာဒေါသကိုဒေါသလိုမုံစီကျော်ပဲစားတာပေါ့ဒလာမြကျော်လာတခါတခါကျော်လာလို့ရှိရင်တဲကောင်းတယ်ဒါပေမဲ့လို့ဒလာယောဂီကပြန်မလို့ရဲဘူးတခါလွတ်လိုက်ပြီဆိုရင်သူဟာတမိတမောနေရောညအဲ့ဒီလူတဝါကြီးအားရပါရလွေးနေတာကိုတထဲကြီးမြင်တဲ့အခါကျတော့တည်ရိုးလာမလေးစက်လိုက်ချင်တာဟဲ့မုံစီကျော်တွေကောင်းရင်ဒါသူ့စားရတာသူ့စားရတာမြင်တာနဲ့ငါ့ကိုစားကြင်လာတာပဲတည်ကြလာတယ်နာနဲ့ဘယင်းစီအခါစားတော့စိတ်မဖြောင်းဘူးဘယင်းရှိတာနေရတယ်စိတ်ကပဲရောက်တယ်ဟုတ်စီကြော်စီရောက်တယ်အာဘယမာမိတ်လို့မိမ့်မလဲမသိဘူးတခြားမူကြီးမယားတင်တာမသိတယ်ဘာလျှောက်ထားလို့လျှောက်ထားမလဲမသိဘူးစိတ်ထဲကမုံစီကြော်မုံစီကြော်ဒါပဲဖြစ်နေအဲ့ဒါနဲ့ပြန်သွားရောအိမ်ပြန်သွားတော့လမ်းလျှောက်စဉ်းစားသွားတယ်အဲ့ဒီမုံစီကြော်စားရအောင်ငါဘယ်လိုလုပ်ပါမလဲအဲမုံစီကြော်ဝဲစားရင်လည်းငါပိုက်ဆံကုန်မှာပဲဒီလိုမဟုတ်လို့ကြော်စားလို့ရှိရင်လည်းငါဆန်နေတင်လဲတွေဒါတွေကုံတော့မှာပဲကဲဒီလောကဒီလောက်မုန်းစီကြောမစားပဲနေတာကောင်းပါတယ်လမ်းတော်ရင်စဉ်းစားသွားတယ်အိမ်ကြတော့လေဒီမုန်းစီကြောစားခြင်းနဲ့စိတ်ကပိုတိုးလို့သာလာတယ်ရော့မသွားဘူးရော့မသွားတဲ့ဒီစိတ်ကိုအတင်းနှိပ်ဒီပုံနာကခက်တာကတရားကအမထုတ်ဘူးပဲကိုတရားကအထုတ်ခွင့်ရနေဆိုအထုတ်ဘူးတဲ့ဆိုတော့ तू ဘယ်လိုလုပ်မလဲအဲမမဘောဘယ်လိုမှမလဲအဲစားခြင်းနဲ့စားခြင်းနဲ့မမဘောစားခြင်းနဲ့စားခြင်းနဲ့မှတ်လို့မှတ်စိတ်ကနိုင်သွားပြီဆိုစားခြင်းစိတ်လောဘရောမသွားဘူးလားရောသွားမှာအခုတော့အဲ့ဒါကလည်းတရားကလည်းမမှတ်ဘူးအဲ့ဒါနဲ့အိမ်ပြန်ရောက်ဘသူမှလည်းမပြောဘူးတထေကတော်ပြောလိုက်ရင်ပြီးသားပဲဟဲ့ရှင်မရေငါတော့မုန်းစီကျော်လန့်သူများကလည်းတွေ့လို့မလို့ငါမုန်းစီကျော်တော့တအိုးကင်းလောက်စားခြင်းနဲ့ဟဲ့ဆိုလို့ရှိရင်သူတို့ကမှနေပါမလားချက်ချင်းကြော်ကြွေးမှာအဲ့ဒါသူမပြောရဲဘူးအဲဘာလို့မပြောရဲတော့ကြော်ကြွေးလိုက်ပါစို့လို့အဲစိတ်များမခက်ဘူးလားကဲကြော်ကြွေးလိုက်ပါစို့လို့အဲ့ဒါသူမပြောရဲဘူးမပြောရဲနဲ့အိတ်ခမ်းနဲ့ဝင်ပြီးခွေးပြီးမုန်းစင်ကြော်စားခြင်းနဲ့စိတ်အတက်နှိပ်ပြီးတော့ကြိတ်မိတ်မျိုးချမျိုးသိပ်ဒီစိတ်ကမပြောက်ထမင်းစားခြင်းတန်ထမင်းစားတော့လဲဇပွဲကိုမုံစီကျော်ရှက်ကြီးကမြင်လားထမင်းစားလို့မရအခါညာအိတ်တော်ပြောက်မလားအောင်မဲ့လဲအိတ်မဲ့ထဲလဲမုံစီကျော်ရေချိုးရင်လဲမုံစီကျော်အဲ့ဒါလို့ဖြစ်နေအဲတခါတရံကြတော့စဉ်းစားတယ်ငါတထေးကတော့ပြောလိုက်မှာပါပြောလို့ဖြစ်သေးပါဘူးပြောရင်တည်းပစ္စည်းတွေကုန်းကုန်မှအဲ့ဒါလို့နဲ့ပဲ2ရက်3ရက်4ရက်ဘယ်သူမှလည်းမပြောစိတ်ကလည်းမချမ်းသာလောဘနှိပ်စက်ခံနေရတာအဲ့ဒီလောဘမျိုးဝိတမလောဘမခေါ်နိုင်ဘူးလားခေါ်နိုင်တာဗောဟုတ်ကဲ့လားမတရားလောဘပဲတာမန်လောဘဆိုတာမန်မြင်တော့စားကြင်စိတ်ဖြစ်ပြီးနောက်ွယ်ပျောက်ဗောဖြစ်ရမှာမဟုတ်ပေဘူးလားနှိပ်စက်တော့အဲ့လိုလဲမပြောစားလို့လဲမဝင်တဖြည်းဖြည်းသူကပိန်ချုံလားအသားရည်တွေကလည်းဝါဖြော့တော့လားအသားတွေနဲရနဲ့အပြအကျော်တွေကပေါ်လားဥပ္ပန္ဓုပန္ဓုကဇတ်တော့ဓမဏိတန်ထဒကတ်တော့တဲ့သူ့ကိုသရုပ်ဖော်ထားတာဥပ္ပန္ဓုပန္ဓိကဇတ်ပန္ဓုကဇတ်တော့အသားရည်တွေကဖြော့တော့သွားတယ်တဲ့ဓမဏိတန်ထဒကတ်တော့အကျော်ပြိုင်ပြိုင်ထနေတယ်တဲ့တော်တော်မသက်သာတာနော်ပါနှိပ်စက်ခံနေရတာဟေးကိလေသာစိတ်မဟုတ်ဘူးလားလောဘကိလေသာနှိပ်စက်ခံရတာမဟုတ်လားအဲဆင်းရဲအောင်နှိပ်စက်တယ်ဆိုတာကိလေသာအဲ့ဒါပြောတာသူလောင်စေတတ်နှိပ်စက်တတ်ညင်မဲစေတတ်တဲ့တရားတဲ့ကိလေသာမိမိကိယတ္တဝါကိုပြပါလိုက်စုပူလောင်စေတတ်နှိပ်စက်တတ်၍ထထညစ်ပေပြုရလေဆယ်တွေကိလေသာစဉ်းစားကြည့်ပါသည်တထေစိတ်လွန်ဆွဲနေမှာငါတထေကတော့ပြောလိုက်မှဓမ္မရဲ့စားရအောင်ပြောမယ်ကြံမပြောလို့မဖြစ်သေးပါဘူးပစ္စည်းတွေကုန်ကုန်ခက်မှာပါရဲ့ကဲဒီစားခြင်းစိတ်ငါမြို့သိထားတာအေးပါတယ်
ဒါမဲ့လို့ထဲရဆိုင်ခြင်းစိတ်ကတိုးတူလာတဲ့အခါကျပူလောင်တော့ဘောဒါကြောင့်ကိလေသာခေါ်တာဆိုမိမိကိညာမိမိကိညာတတ္တဝါကိုတတ္တဝါကိုဗျာပါလိုက်စုဗျာပါလိုက်စုပူလောင်စေတတ်ပူလောင်စေတတ်နှိမ့်ဆက်တတ်၍နှိမ့်ဆက်တတ်၍ထထညစ်ပေထထညစ်ပေပြုရလေပြုရလေဆဲတွေကိလေသာမိမိကိညာမိမိကိညာတတ္တဝါကိုတတ္တဝါကိုဗျာပါလိုက်စုဗျာပါလိုက်စုဥလောင်စေတဥလောင်စေတနှိမ့်ဆက်တတ်၍နှိမ့်ဆက်တတ်၍ထထညစ်ပေထထညစ်ပေပြုတတ်လေပြုတတ်လေဆဲတွေကိလေသာဆဲတွေကိလေသာမိမိကိညာမိမိကိညာတတ္တဝါကိုဗျာပါလိုက်စုဗျာပါလိုက်စုဥလောင်စေတဥလောင်စေတနှိမ့်ဆက်တတ်၍နှိမ့်ဆက်တတ်၍ထထညစ်ပေထထညစ်ပေပြုတတ်လေပြုတတ်လေဆဲတွေကိလေသာဆဲတွေကိလေသာသို့ကိလေသာဆဲတော်ဟုဗျာပါလိုက်စုဥလောင်စေတနှိမ့်ဆက်တတ်၍ဒီတည်းအခုဘယ်ကိလေသာလောင်မြိုက်တာလောဘကိလေသာလောင်မြိုက်တယ်တဲ့လောဘကိလေသာရင်လားသူ့အဖို့ပါသေးတာပေါ့ဩမစ္စရိယဟုတ်ကဲ့လားမစ္စရိယလောင်နေတာအသာရည်လည်းပိန်ချုံကုန်ပြီအရည်တွေလည်းဝါဝင်ဖြော့တော့ကုန်ပြီအကြောတွေလည်းပြောင်းပြန်ထကုန်ပြီဒီတော့တထေကတော်ကတထေမင်းအရေးတကြီးကြီးနဲ့နေတာပထမနေ့တွေအရင်နေ့တွေတော့တာမန်တာမန်မဲ့မေးုံစိုင်းုံပဲအချိန်နေဆိုလာလို့ရှိတော့အဲ့ရဂရင်မမခွေခွေလေးတထေမင်းအိတ်နေတဲ့အခါကျတော့တထေကတော်ကသွားပြီးနောက်ကျောတတ်ပြီးမေးတယ်တရေကြီးဘာယောဂဝေဒနာဖြစ်လို့တော့ယောဂဝေဒနာဖြစ်ရင်ဆေးဆရာပြပြီးခုလိုရပါတယ်ကူကြရအောင်ဘာဖြစ်တာလဲမေးတယ်ဘိုင်နာရလားခေါင်းကိုက်တာလားဖြာရလားဘာရလားယောဂအစုံမေးတတိတတိကြီးကမဟုတ်ပါဘူးအဲ့ဒါလဲဘိုင်နာရလည်းမဟုတ်ဘူးခေါင်းကိုက်တာလည်းမဟုတ်ဘူးဖြာရလည်းမဟုတ်ဘူးကင်ဆာလည်းမဟုတ်ဘူးဒီဗီလည်းမဟုတ်ဘူးပေါ့အဲ့တော့ကရှိမှာနာမည်မတက်လို့တာပေါ့နာမည်တစ်မျိုးဖြစ်နေလို့တာပေါ့ဒါတတိကတော်ကထမ်းမိတယ်ဒီလိုဆိုလို့ရှိရင်အိမ်မှာဘု து အလိုမကြလို့လဲကျမအလိုမကြရင်အလိုမကြတာပြောပါတထေမင်းဖြစ်စေချင်တာဖြစ်မယ်တာသမီတွေကတထေမင်းစကားနားမထောင်လို့တာပြောပါကျမခေါ်ပြီးဆုံးမပေးမယ်နားထောင်ရမှာပေါ့အလုသမားတွေကတထေမင်းပြန်လှန်ပြောလို့လားဒါမှမဟုတ်လို့ရှိရင်ဂုံနေရှုံးလို့လားတော်တော်စိတ်ရှည်တဲ့တထေကတော့မလေးဆုံးနေအောင်မေးတာအဲ့ဒါလည်းပဲတထေကြီးကဘာမှမဟုတ်ပါဘူးဘာမှမဟုတ်ပါဘူးနောက်ဆုံးဘာမှအကြောင်းရှာမရတဲ့အခါကျနေပါအောင်တထင်းမင်းဒီဟာရင်ဒီအကြောင်းနေဒီအကြောင်းနေကြောင့်မဟုတ်ဘူးဆိုလို့ချင်းအခုတထင်းမင်းကအခြေရမလှဘူးအရင်ရုပ်အရင်ရင်မရှိတော့ဘူးအသာတွေကပိန်ချုံလို့ဝါဝင်းလို့အကြောတွေကဖြဲမင်းထားလို့ဒါတစ်ခုတော့တစ်ခုကြောင့်ဖြစ်မှာပေါ့ဒီလိုကိစ္စကျမမပြောရင်ဘသူသွားပြောမလဲကျမမှာတပါဘသူများပြောเสียရာရှိသေးလဲအပြင်းမှန်များပြောเสียရာတွေတွေ့နေလို့လားတို့ပေးဆိုင်ပေးလိုက်တယ်အဲ့ဒီအခါကျတော့မှတို့ပေးဆိုင်ပေးလိုက်တော့မှမလိမဟုတ်ပါဘူးကွာမဟုတ်ရပါဘူးမဟုတ်ရောမင်းအဲ့ဒါတော့မပြောပါနဲ့ပေါ့အဲ့ဒီအခါကျမှတို့လိုက်တဲ့အခါကျမှထားလာဒီလိုဆိုလို့ရှိရင်လည်းပြောပါအเจ้าပါလဲဂိုင်းဒီလိုဆိုတော့မင်းကမေးလို့မကမေးလာမှာတော့ငါပြောရတော့မှာပေါ့ကွယ်ငါမှအကြီးအကျယ်ပြဿနာကြီးရှိတယ်ဘာဖြစ်လို့လဲငါဟိုတလောလေးတုန်းကနန်းတော်ဘရင်စီအခါစားအသွာလမ်းမှာကွယ်မုံစီကျော်တအိုးကင်းကိုအာရပါရခွာထိုင်ပြီးလိုရနေတဲ့ပုံကိုတယောက်တွေ့တယ်ငါအဲ့ဒီမုံစီကျော်စားကျင်တာအဲ့ဒီနေကြရအခုထိပဲကွယ်
အခုမှပြဿနာကိုသတိကြောကတွေးတာကိုသူတော့အမတန်ကြီးကြတဲ့ပြဿနာကြီးလို့သတိကြောကအောင်းမိနေတာအခုတော့အမတန်လွယ်ကူတဲ့ပြအမလေးသတိမင်းနဲ့ဒါလေးမြန်အစကလေးကပြောရပေါ့ကဲတရွာလုံးလောက်အောင်မုတ်စီရော်တွေကြော်လိုက်မယ်ကဲသတိမင်းလဲစားကျမလဲစားတရွာလုံးလဲပေးကံပြစ်လိုက်မယ်ဒါလောက်တော့ဟာအမလေးဟဲမလုပ်ပါမလုပ်ပါနဲ့မင်းဒီလိုဆိုငါပစ္စည်းတွေကိုဟောပေါ့ဘာနှိပ်ဆက်တာလဲမစ္စရိယနှိပ်ဆက်တာနော်အောင်းမိလိမ့်မယ်ပြိတ္တကဆရာတော်အပြောပါတယ်လို့မဟုတ်ဘူးစာထဲမှာဒီတိုင်းပဲအဲ့ဒီတိုင်းပဲဘုန်းကြီးကစာအုပ်ကြီးတော်ဖတ်ပြရင်သေးဓမ္မပဒအထကရာမှာပါတယ်အဲ့ဒီဓမ္မပဒပဒအထကရာကိုမြန်မာလိုပြန်ထားတာလည်းရှိတယ်ဓမ္မပဒဝတ္ထုတော်ကြီးဆိုတာရှိတယ်ဒီတော့ဂိုင်းဒီလိုဆိုလို့ရှိရင်လည်းပဲတရွာလုံးမကြွေးပါဘူးတရက်ခွက်စာလုံးမှာဟဲ့ဟတရက်ခွက်စာဆိုလဲကုံရောဘောဟဲ့ကဲဒီလိုဆိုလို့ရှိရင်လဲတလန်းစာဘောကိုနေတဲ့အိမ်ကလမ်းနေရလူတွေဖိတ်ခေါ်ပြီးတော့ကြွေးမွေးပြေပြောပါပါပေါ့တထေးလည်းပဲတထေးမင်းကြီးလည်းပဲဒါစိတ်ပြောင်းကိုပြောင်းစိတ်ပြောကိုပြောဖြစ်အောင်ဟာဟာမဖြစ်ဘူးအဲ့လိုလဲဆိုတော့ကုံမှာဘောတလန်းလုံးဆိုနဲတာမဟုတ်ဘူးမင်းကမင်းလောက်ကံရတာမဟုတ်ဖက်မဟုတ်တာနဲ့ပဲမင်းကကြွေးခြင်းမွေးခြင်းနေတာငါပြန်ကြည့်အောင်မလေးကဲဒီလိုဆိုလို့ရှိရင်လည်းကျမတို့တအိမ်သာပေါ့ကျမရဲ့ရှင်ရဲ့တာရီသမီးတွေရဲ့အလုပ်သမားတွေရဲ့ဒီလိုဆိုတော်ပြီပေါ့အမေမင်းကတဲပြီဒါနစေတနာကောက်နေတာဒါလည်းမကြိုးရဘူးတဲ့ကဲဒီလိုဆိုလို့ရှိရင်အလုပ်သမားတွေဖယ်ထားလိုက်ပါကျမတို့မိသားစုပေါ့ဟဲ့တာရီသမီးတွေဘာလုပ်မလဲသူတို့စားတောင်းနေတာနေ့စဉ်နဲ့အမျှပဲကဲကဲကဲဒီလိုဆိုရင်လည်းကျမနဲ့ရှင်နဲ့နှစ်ယောက်သေးစားပဲချက်ကြော်ကြော်တော့မယ်ဟာမင်းဘာတုံးကြလဲကွာမင်းစားလို့ဘယ်ဖြစ်မလဲမင်းကစားကျင်တာမဟုတ်ဘူးငါစားကျင်တာပဲအောင်မလီနော်မစ္စရိယာများတကယ်ဖြစ်လာတဲ့အခါကျတော့အဲ့လိုဟာတွေအများကြီးတော့တကယ်ပဲဘုန်းကြီးတို့ငယ်ငယ်ကတွေ့ဘူးတဲ့ဒကာကြီးတယောက်မန္တသိကြိုက်တယ်သူချမ်းသာပါလေအခုတော့ပစ္စည်းတွေပါတယ်သူတို့အမျိုးနော်တွေရှော့ကြကြကုန်ပြီရှေးခါကတော့သူတို့အဲချမ်းသာပါလေစံနိုင်တော့နိုင်ကြွကြွဝါဝါချောင်းချောင်းလဲလဲပဲမန္တကလည်းတိတ်ကြိုက်တော့မန္တအများရန်စားတယ်မန္တကိုအချက်တစ်မျိုးအပြုတ်တစ်မျိုးပြုတ်ကျော်တစ်မျိုးအကျော်တစ်မျိုးအဲ့လိုစားတယ်ဒါပေမဲ့အဲ့ဒါသူ့ကိုပဲစားရတယ်သူတို့ကမစားဘူးအဟုတ်သူတို့ကမစားဘူးအဲ့လှုပ်ပေးချပါတယ်သူတို့ကလည်းသူတို့ကကြိုက်တတ်တယ်ကြိုက်တတ်တယ်ဆိုပြီးတော့မျက်စိမမြင်ချဘူးတကကမျက်စိကွဲနေတယ်အဲတကမတိတ်တော်တာပဲအများကြီးသိခံတယ်အဲ့ဒါသူကြိုက်တတ်တာအများရန်တာလှုပ်ပေးထားတယ်အသူတော့မစားဘူးအဲ့တော့တခါတည်းကမှကျန်းမာနေမှဆိုတာဒီလွန်ခဲ့တယ်လို့အောက်မေ့ရတာတကယ်ပတ်ဝန်းကျင်ကိုလှည့်ကြည့်တဲ့အခါကျအဲ့ဒါမျိုးတွေကတကယ်ကိုရှိတာတကယ်တွေ့ရတာအခုလည်းပဲအဲ့ဒီတိုင်းပဲကျမနဲ့ရှင်နဲ့နှစ်ယောက်ထဲအတွက်ပဲကဲပဲကြိုးပါမယ်ဆိုဟာမင်းဘာလုပ်မလဲကွာမင်းအသုံးပြပါမင်းစားကြင်တာမဟုတ်ဘဲငါစားကြင်တာပဲဒီတော့မှတတိကတော့ကအင်းမဖြစ်ချေဘူးတင်းနည်းနဲ့တော့ဒီမုန်းစီကြောရောက်ကြီးမှာကဲဒီလိုဆိုလို့ရှိရင်တတိကြီးအတွက်ပဲကြိုးမလေတတိကြီးစားရရင်တော်ပြီအဲဒီနေ့ပဲကြိုးတော့မယ်ဟာကြိုးလို့ရှိရင်မင်းအောက်မီးပေါ်မှာကြိုးလို့မဖြစ်ဘူးလေဘာလုပ်အောင်ဟောတို့အိမ်ခွန်နဲ့ဆက်ရှိတယ်မဟုတ်လားဟိုအထက်ဆုံးတက်ငါအိမ်ခန်းထဲမှာကြော်ရမယ်ဘာဖြစ်လို့တော့အဲအောက်ထကြော်လူတွေတိကုန်မှာမောတိတော့စားကြံလို့လာတောင်းစားကုန်လို့ရှိရင်ကုံရောပေါ့အမလီဒုက္ခပဲအဲ့ဒါကြမ်းကန်ဒီတိုင်းပဲအဲ့ဒါနဲ့တို့ပြောကြပါစို့တတိကရောရကဲဒါပြင်တတိကြီးရဲ့တတိကြီးအလိုကြပါပဲအဲ့ဒီတတိကြီးရခန်းအထက်ဆုံးတက်မှာကြော်ကျွေးပါမယ်ဆိုပြီးတော့မုံအိုကြီးနေမုံမုံနေတင်းလဲတွေထောပတ်တွေအကုန်လုံးတည်သွားပြီးတော့အပေါ်မှာကြောတာတကားပိတ်ပြီးကြောတာဒီရင်တကားတစ်ခုတော့ဖွင့်ထားတယ်ကျန်တဲ့တကားတွေအကုန်ပိတ်တာဘာဖြစ်လို့တော့ညှော်ပါဘူးအေးအဲ့ဒီဒီရင်တကားဖွင့်ထားတာတော့ညှော်မှဆိုးလို့ညှော်မှလာမကြောက်ဘူးဆိုအဲ့ဒီတကားလည်းပယုံးမှာပဲမနေ့ကအဲ့ဒီအရှိဘက်ကrestaurant ကသူကဆုံးကပြီးတော့သူတို့စီမှာပြေးရပါဆိုလို့မလို့သွားပြီးညွတ်ပေးရတယ်ညွတ်ပေးပြီးတော့ဟဲ့မင်းနောက်က
ထက်ကောမင်းအလုံးအစင်းနဲ့ဖြစ်ပလာပြီးလားလို့မိဘကမမေးတော့ပြီးပါပြီဖေရတဲ့ဆရာတော်ကြွကြည့်ပါအောင်ဖေရတဲ့အဲ့ဒါဘုန်းကြီးလည်းဝင်ကြည့်တယ်သူတို့ကဘာမှမလုပ်ရသေးပဲကိုဟိုကျွေးတာမွေးတာရောင်းတာမရှိသေးဘူး31ရက်နေ့ကျမှဖွင့်ပါတဲ့အခုကဆိုင်းပုတ်တင်ပွဲမင်္ဂလာတဲ့အဲ့ဒါနဲ့ဘုန်းကြီးဝင်ကြည့်တယ်ဝင်ကြည့်တဲ့အခါကျတော့အထက်မှာမိဘတွေတန်းပြီးလှုပ်ထားတဲ့တံပီလှုပ်ထားပြီးတော့မိသွေးမိဖို့တဲ့မိသွေးမိဖို့ဆိုကျင်းညင်းမယ်မိသွေးအများလားရရင်တော့အဲ့ဒါအမှန်ကောင်းတော့ပေါ့လေအထက်ကအဲ့ဒီမိဖို့အထက်ကပန်ကာကြီးအကြီးကြီးတတ်ထားတယ်အောက်ဆိုင်ပြီးတော့တတ်ထားပြီးအဲ့ဒီပန်ကာကပန်ကာအထက်မှာကခေါင်းတိုင်ရှိတယ်ခေါင်းတိုင်ကအပေါ်သွားတယ်နောက်တခါဟိုးအစွမ်းနာခကြကြမှတခါပန်ကာတခုသူကတော့နယံကပံကာလို့တတ်ထားတယ်အထက်ကပံကာကမင်းဒီပံကာကဘာလောက်တာလဲဆိုဒီပံကာကအညော်အတွက်ပါဗျာတဲ့ဒီပံကာဖွင့်ထားလိုက်လို့ရှိရင်အညော်ကအဲ့ဒီပံကာလေကဆွဲသွားပြီးတော့အထက်ခေါင်းနိုင်တိုင်းတက်သွားပြီးအထက်ရောက်သွားရောအထက်မှာမညော်ပါဘူးဗျာတဲ့ဟိုဘက်ပံကာဟိုဘက်ပံကာကတော့အပူပါဗျာတဲ့အပူရှိန်ကိုအပြင်ထုတ်တာပါဗျာတဲ့မနေ့ကဗဟုသုတရခဲ့တချို့တချို့နေရာအဲ့ဒါတွေတော့တွေ့ဘူးတယ်တွေ့ဘူးမယ်လို့မမေးဘူးအခုကမနေ့ကတော့အဲ့ဒါလိုမေးလိုက်တယ်တွေ့တယ်အဲ့ဒါဒီကောတိယတထေဟာဒီနည်းများသိလို့ရှိရင်တော့အဲ့ဒီပြတင်းပေါက်ပိတ်ပြီးတော့အညော်ကိုအထက်ကထောက်ဖောက်တဲ့နည်းနဲ့ယူတဲ့နည်းနဲ့သူထုတ်တဲ့နည်းနဲ့လုံးအောင်ပါပဲမဟုတ်ဘူးလားဘာကြောင့်လဲဆိုတော့ပြတင်းပေါက်ဖွင့်ထားတဲ့ဆိုတဲ့ကမတော်တဆများဇော်ကြီးများပြတင်းပေါက်ကဖြတ်ပြန်သွားရင်မြင်သွားမှာပေါ့မဟုတ်ဘူးလားတော်ကြီးတွေကောင်းငင်ကပြန်တယ်ဆိုမဟုတ်လားမြင်သွားမှာပေါ့ပိတ်ထားရအောင်ပါအခုတော့စိတ်ချလက်ချပဲဘုံ90ရှိတဲ့အိမ်မှာအထက်ဆုံးဆင်မှာတက်ပြီးတော့ကြော်ပြင်းတစ်ပေါက်ဖွင့်ကျန်တာအကုန်ပိတ်ဇနီးမောင်နှံနှစ်ယောက်တရေကြီးကိုပျော်လို့စားရတော့မင်းစားရတော့မင်းနဲ့တီတွေကလည်းတဝဲလို့ရှိမှာပါပဲကြည့်ရတာအဲ့ဒါတို့ကြမ်းကန်နေမပါဘူးဒီကမြတ်စွာဘုရားကလောကကိုသဗ္ဗညုတရွှေညံတော်နဲ့ကြည်တော်မူတဲ့အခါကျတော့ဒီကောတိယတထေရဲ့အိန္ဒြေရင့်ပြီးတရားသိချိန်တော်နေတာကိုညံတော်မှမြင်တော်မူတယ်မြင်တော်မူတာနဲ့အရှင်မောက္ကလံကိုဆွတ်လိုက်တယ်မောက္ကလံအဟိုတက္ကာရရွာကြီးမှာကောတိယတထေဆိုတာသူ့ဇနီးနဲ့နှစ်ယောက်ထဲမုန်းစီကြော်တွေကြောနေတယ်အခုတောင်းတောင်းတော်တော်ပြည့်နေပြီကြောပြီးထဲနေတယ်ပင်ကြွသွားကြည့်အဲ့ဒီမုံစီကျော်လဲပါအောင်အလူခံခဲ့တထေးဇနီးမောင်နှံလဲငါစီရောက်အောင်ပို့ဟောမြတ်စွာဘုရားတစ်ချက်လို့အမိန်တော်ထွက်ချလိုက်တယ်ဘသူ့ကိုလဲအရှင်မဟာမောက္ကလံဒါနဲ့အရှင်မောက္ကလံကြွသွားတယ်ဒီမှာတောင်းပြည့်လူပြီးမုံစီကျော်ကျော်လိုက်တောင်းနဲ့ထဲလိုက်ကျော်လိုက်တောင်းနဲ့ထဲလိုက်နဲ့ကြွသွားတော့အရှင်မောက္ကလံကအတော်ပဲအညော်ကြောက်လို့ဖွင့်ထားတဲ့ပြတင်းတွေ့တာနဲ့အရှင်မောက္ကလံကပြတင်းအပြင်ကကောင်းငင်မှာရပ်ပြီးတော့မုံစွန်းခံတယ်။ဉာဏ်ဉာဏ်ပါမနော်ဘယ်သူမှမမြင်အောင်လားမဒီမှာဇော်ကြီးမဟုတ်ပဲနဲ့အလူကပုံကလာရောက်နေဖြစ်မှပြည့်ရလိမ့်နော်။အဲ့ဒါကောတိယတည်းမြင်တဲ့အခါကျတော့အာမေငါဘယ်သူမှမမြင်အောင်ဒီနေရာလာကြော်မှဒီမှာဒီဟာငါဒီလာရောက်လာပြန်ပြီခွက်ကြီးကြိုင်လို့သူ့ဘို့ကြော်တာများအောင်းမိတ်နေသလားမသိပါဘူးဟဲ့အရှင်ယဟံကတော့ပါသေးရဲ့မလောက်နိုင်ဘူးကြွတော့ဟောသရာတရားမကောင်းဘူးလားကောင်းတယ်နော်ကတော့ပါသေးရဲ့ဆိုတခွန်းပြောပြီးရောပေါ့မလောက်နိုင်ဘူးကလည်းပါသေးတယ်ကြွတော့ကလည်းပါသေးတယ်နော်အရှင်မောက္ကလံကငြိမ့်ငြိမ့်တက်တက်ကလေးရနေတယ်မသွားဘူးထခါထခါတထေးကနှင်းနေမသွားဘူးအဲ့ဒီမှာပဲဇန်နဲ့ရပြီးနေတယ်ကြာတော့တထေးစိတ်မချမ်းသာဘူးတိမခံတယ်ခဲကွာမဖြစ်ပါဘူးဒီဟန်တို့မုတ်စီကျော်တစ်ချက်တော့လောင်းလိုက်ရောက်တထေးတော်ကြီးကတော့လောင်းညင်နေတာကြာပါပြီအရှင်မောက္ကလံမြင်ကလေးကလောင်းညင်နေတာအဲ့တထေးကအဲ့ဒါလို့လောင်းညဆိုဆိုမှအဲ့ဒါလို့ဆိုကောင်းတာပေါ့ဆိုပြီးမုံတောင်းတဲ့ဟာမုံကြကြီးယူလိုက်တာလောင်းမလို့ဟာဟာဟာအဲ့လိုမဟုတ်ဘူးတဲ့ဒီလောတလောက်ကြည့်လောင်းလို့ပဲဖြစ်မလဲတဲ့သူ့ကိုတီးခြားကြော်ရမယ်တဲ့
အဲ့ဒါအရှိမောက်ကလမှုတီးခြားကြော်ရမယ်လေကဲတီးတာလေးရှုချင်တာကိုတီးတာလေးလှုချင်တာဒါကြောင့်မလို့တီးခြားကြော်ရမယ်တဲ့တီးခြားကြော်ရမယ်ဆိုတော့ကဲကြော်တာပေါ့တရေကြီးရဲ့အေးကွဲမင်းမောင်ကြီးနည်းနည်းပဲလောင်းထက်နည်းနည်းပဲလောင်းထက်ဆိုတော့ဇွန်းနဲ့ဖတ်ပြီးတော့တရေကတော့ကမောင်းနေထားတဲ့အကြီးကိုအိုးကနေလောင်းထက်လိုက်တယ်ရှဲဆိုတဖြည်းဖြည်းတဖြည်းဖြည်းမောင်းကြက်ကြီးအိုးကပြေးသွားမနဲ့ဆဲလိုက်ရောလှူမဲ့ညာတော့ဟာဟာဘယ်ဖြစ်မလဲအဲ့ဒါကြီးမင်းကနည်းနည်းချက်ပါဆိုများများထဲတာကိုအဲ့ဒါနဲ့အဲ့ဒီမုံကြီးမလှူရဗျာမှုတောင်းနဲ့ထဲလိုက်ပြန်ရောအဓိတဲ့နည်းနည်းချက်သားမှာဆိုတော့ဇွန်များလေးနဲ့အသာခတ်ပြီးတော့ထဲလိုက်တယ်အထဲကြရှဲဆိုမုံကြီးကကြီးသွားဗျာရောကဲလှူမဲ့လောက်ပြန်ဟဲ့မဖြစ်သေးပါဘူးမလှူနဲ့အဲ့ဒါမလှူနဲ့မစ္စရိယတရားများနော်ကြည်သာဒီလိုဟာလောကမှာရှိတယ်နော်ဘလောက်အနှိမ့်ဆက်ခံနေရတယ်လို့ဆိုကြည့်ရမအောင်အဲ့ဒါနဲ့စိတ်မရှိတော့ဘူးတတိကဲဘလောက်တော့မှာမင်းမကြော်နဲ့ငါပဲကြော်မယ်ဆိုပြီးတော့ဘာလုပ်တယ်လဲလို့ဆိုတော့ရောင်းမပြားလေးနဲ့အဲမုံကြီးတဲ့ကိုရောင်းမပြားလေးအသာလေးတွ့ရတယ်တွ့လိုက်ပြီးမှအဲ့ဒီရောင်းမပြားလေးကိုဦးကနေကစီတဲ့နှက်လိုက်တယ်တော့ရမီရှဲကနေဆိုမုံရဲ့ကြာကြီးဒါနဲ့နောက်တော့ဇောကျွေးပြန်လာတော့ဂိုင်းရှိတာပဲလူမပဲဆိုပြီးတော့အဲ့ဒီမုံရှက်လူမလို့လူနေသေးတာနဲ့ဥက္ကဏယဆက်ပြီးတောင်းနဲ့ထည့်လိုက်တယ်။တောင်းနဲ့ထည့်လို့နည်းနည်းအေးတဲ့အခါကျမှကိုင်းအဲ့ဒီခါအဲ့ဒီတစ်ချက်တော့လူလိုက်ခွဲ။ဒါနဲ့တတိကတော်ကအဲ့ဒီမုံရှက်ဇွန်းနဲ့ကောပြီးယူလိုက်တယ်။ဟာတောင်းနဲ့ကမုံနေရအကုန်လုံးကပ်ပါလာဟု။အဲ့ဒါတတိကြီးဟာဟာဘယ်မှာဘယ်လိုလုပ်တာတော့ဘယ်နဲ့ဖြစ်တာတော့တစ်ချက်ယူပါဆိုဘယ်နဲ့အကုန်လုံးမဟုတ်ဘူး။ဒီတစ်ချက်ယူတာပဲအောက်ကကပ်ပါလာတာဘယ်တတ်နိုင်မလဲတထေကြီးရဲ့မမဟုတ်ဘူးပြန်ချအောင်ပြန်ချအောင်ဆွဲခွာကွယ်ဒါနဲ့ဆွဲခွာခိုင်းလို့မလို့တထေကတော့ဤဆွဲခွာရတယ်ဒါပေမဲ့မုံကလည်းပဲမကွာဘူးဆွဲလိုက်တိုင်းတောင်းတဲ့ရတစ်ခုမုံနေအကုန်လုံးပါလာဘာဖြစ်လို့လဲဒါဟဲ့ရှင်မောက်ကလန်ကတကူနဲ့ဖန်ဆင်းထားတာကိုဒါနဲ့မုံတစ်ချက်တည်းတထေကတော့ဤဆွဲခွာမရမရတော့တထေးကြီးကမနေနိုင်ဘူးကဲကွဲမင်းကအဲ့ဒီကမုံရှက်ကကိုင်ငါတရားမုံတွေရကိုင်မဆွဲကဆွဲအာဆွဲလိုက်ခွာလိုက်မရတော့ကြမောလိုက်ထိုင်လိုက်နောက်တစ်ခါဆွဲခွာလိုက်အရှင်မောက်ကလန်ကလည်းမပြဘူးဟိုမှာအဲ့လူမဲကျန်တော့သူအထက်ပြရတယ်ကိုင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 ်အနေဟာအထက်ကြွခဲ့တော့ဆိုပြီးအထက်မှာပြိတိမောက်နာမှာနေရာကင်းပြီးတော့ပြေးထားတယ်အဲ့ဒါထိုင်လူမလို့ပေါ့အရှင်မောက်ကလန်ကအသာမြင့်လွှာချပြီးတော့နေတယ်ဟာဇနီးမောင်နှံနှစ်ယောက်မုံနှစ်ခုမုံကြီးဆွဲလိုက်ကြဖဲဆွဲလို့ခွာမရမောလိုက်ကြထိုင်းနေကြနောက်တစ်ခါထဆွဲလိုက်ကြခွာမရမောလို့ထိုင်းနေကြချွေးတွေကလည်းဒီဒီကြတတိလည်းစားကျင်သိဘယောက်ကုန်လဲမသိတော့ဘူးကြောက်ကုန်တယ်ဒီတော့မှမောလမကမောဒီစားကျင်သိနှိပ်သက်လို့မလို့ဒုက္ခလည်းရောက်တော့တတိดาวกาไสဖြစ်လာတော့ကဲကွဲမထူပါဘူးဒီယဟန်အဲ့ဒီကတဒေါင်းလုံးပဲလှူလိုက်ပါတော့အဲ့လိုဆိုပြီးတော့အာရုံများကိုလှူရမယ်တဲ့အဲ့ဒီလိုလှူတာပိုကောင်းတယ်အေးသင်တို့ဆရာမြတ်စွာဘုရားကပြန်มาလဲဒီက45ယူဇနာဝေးတဲ့သာဝတိပြည်ဇေတဝန်ကျောင်းတော်ကာဏကုရိတိုက်ထဲမှာတရင်သုံးလျက်ရှိတယ်ဟာအဲ့ဒါတော့အဝေးကြီးမသားနိုင်ပါဘူးအခုမောက်ခွာရလို့မောနေရတဲ့အထက်လျှောက်တယ်။ဒါရှင်မောကလကအိစရာမရှိဘူးတည်းတဲ့။ပင်လိုက်ခြင်းနပါဆိုလို့ရှိရင်မပင်မပန်းခဏလေးနဲ့ရအောင်တို့များဆောင်ခြင်းပဲ။အဲဒီလိုဆိုလို့ရှိရင်လည်းတင်းတို့ဆရာမြတ်စွာဘုရားလည်းတွေ့ရတော့ပေါ့။အဲဒါဆောင်ခြင်းပေးပါဆိုတော့ရှင်မောကလကဒိဋ္ဌံလိုက်တဲ့တကူနဲ့ဇေတဝန်เจ้าရဲ့လေကားခြေရင်ဟာတည်းရဲ့အိမ်လေကားခြေရင်နဲ့တသက်ထဲဖြစ်ပါစေလို့ဒိဋ္ဌံလိုက်တယ်ဒီတဲ့ခါကျမှကိုင်းလာတတိယောတတိကရောရောလာခဲ့ဆိုတတိကရောကြီးကမုံတော်ကြီးရွယ်လို့တတိကြီးကနောက်ကဟောဟဲဟောဟဲနဲ့လိုက်သွားအောက်ဆင်းလိုက်တယ်အိမ်အောက်ဆင်းလိုက်တယ်အိမ်လှေကလည်းရောက်ရောဇေတွန်ကျောင်းလှေကရောက်ပြီးသားဖြစ်တယ်ဒါနဲ့ကဲကဲလာလိုက်ခဲ့ဆိုဇေတွန်ကျောင်းလှေကပေါ်တက်မြတ်စွာဘုရားကြီးခေါ်သွားရှေ့ရောက်သွားရောက်သွားတဲ့အခါကျတော့မှမြတ်စွာဘုရားကကဲဒီမုံတွေကိုဆွမ်းကြောင်းမှာတန်ဃာတော်အားလုံးကို
တ်လိုက်စီမံလိုက်လို့ဆိုပြီးတော့အရှင်အနန္ဒာကိုတွဲလိုက်အရှင်အနန္ဒာကအဲ့ဒီအချိန်မှာတန်ဃာတော်900ရှိတယ်အရှင်ဖေယားများမုံတို့ခံတော်မူကြပါမိမိတို့မြတ်တာတလောက်ယူဆောင်ပြီးတော့လူခံပြီးတော့300တော်မူကြပါတန်ဃာ900မိမိတို့မြတ်တာတလောက်မြတ်တာတလောက်ပဲယူပြီးဖုံးပေးကြတယ်မုံနေရမကုန်ဘူးတန်ဃာ900မကုန်တော့ကျောင်းမှရှိတဲ့အလုတ်သမားတွေကျွေးမကုန်ဘူးဘလို့မှမကုန်တော့ကိုင်တထေးကြီးတို့လည်းစားကြအောင်သူတို့လည်းကျွေးအာတထေးကြီးလည်းအခုတော့စားတော့စားလိုက်တယ်ဒါပေမဲ့အရသာတော့သိပ်မတွေးတော့ဘာဖြစ်လို့မောသွားလဲစားခြင်းစိတ်ကတျောက်သွားတာဟုတ်အမေအဲ့ဒါသခုတရိရတယ်ပြောအောင်မလားပြောပါဘူးအဲ့ပြောပါဗျာအေးဟုတ်ပြောဘူးတယ်မဟုတ်လားအတ္တကိလမထာနိယောဂဆိုတာဒွေမေဘိက္ခဝေအန္တပပစီတေနာနတေဝိတဘာကတမေဒွေယောစာယံကာမေတုကာမတုခန္ဓိကနုယောကောဒီနောကမောပောထုဇဏီကောအနရိယောအနထတံဟိတောယောစာယံအတ္တကိလမထာနုယောကောဒုက္ခောအနရိယောအနထတံဟိတောဓမ္မစကြာမှာကာမတုခန္ဓိကနုယောကခေါ်တဲ့ကာမဂုံတရားတွေလိုက်စားပျော်ပါခြင်းဆိုတဲ့အကျင့်ငါတမျိုးအတ္တကိလမထာနုယောဂခေါ်တဲ့မိမိကိုယ်ကိုပင်မဆင်းရအောင်ကျင့်တဲ့အကျင့်ကတမျိုးနှစ်မျိုးဒီလိုလာတယ်မဟုတ်လားအဲ့ဒီနှစ်မျိုးလုံးဟာအကျိုးမများဘူးတဲ့ဒီနှစ်မျိုးကိုရှောင်ပြီးတော့အလယ်လန်းအကျင့်ဖြစ်တဲ့မဇ္ဈိမပဋိပဒါမဲ့ခင်ရှစ်တန်အကျင့်မှန်ကိုကျင့်ကြမြတ်စွာဘုရားမိတ်ကြတယ်မဟုတ်လားအဲ့ဒီမှာအတ္တကိလမထာနုယောဂဆိုတာအဓိပ္ပာယ်ကဘယ်လိုလဲဆိုတော့မိမိကိုယ်ကိုပင်မဆင်းရအောင်ကျင့်ခြင်းအားဖြင့်လောဘစိတ်ဒေါသစိတ်မောဟစိတ်တွေငြိမ့်ပြောက်ကုန်တယ်တဲ့ဒါကြောင့်မို့လို့လောဘဒေါသမောဟကိလေသာတွေငြိမ့်နေရင်ကိုယ့်ကိုယ်ကိုပင်မဆင်းရအောင်လုပ်လိုက်တဲ့အဲခန္ဓာကိုယ်ပင်မဆင်းရပြီဆိုလို့ရှိရင်တော့အဲ့ဒီစိတ်တွေမရှိတော့ဘူးတဲ့ဒါကြောင့်မို့လို့သူတို့ဘယ်လိုလုပ်ကြလဲလို့ဆိုတော့သုဘုံပေါ်တက်ပြီးတော့အိပ်ပြီးလှိမ့်ညာတယ်အိန္ဒိယမှာအိန္ဒိယမှာသုဘုံပေါ်တက်ပြီးအိပ်လှိမ့်ရင်ဘယ်နဲ့နေမလဲဟဲပလဲကြီးလှန်နေလဲစုဟိုဘက်ဆောင်းလိုက်လဲစုဒီဘက်ဆောင်းလိုက်လဲစုအမလေးတကြွတ်ကြွတ်ပဲဖြစ်နေမှာပေါ့မဟုတ်ဘူးလားအဲ့ဒါတော့စုတွေစုနေပြီဆိုလို့ရှိရင်လောဘစိတ်ဖြစ်အောင်မလားမဖြစ်တော့ဘူးဒေါသစိတ်ကဖြစ်အောင်မလားဆုံးနေတဲ့ဒေါသတော့ဖြစ်မှာပေါ့တက်ကြွတဲ့ဒေါသကတော့မဖြစ်ဘူးအဲ့ဒါလို့ကိုယ်ပင်မဆင်းရအောင်ကျင်းနဲ့လောဘဒေါသမောဟကိလေသာငြိမ့်နေတဲ့သူတို့အယူအဆတကယ်လဲလောက်တယ်သူတို့မှာကိုဗေမန်းဆင်းအောင်ကျင့်နေကျင့်နေလောက်တာတချို့ကခင်ဗျာမြတ်တဲ့ဆင်းပြီးတော့ရေငုတ်တယ်တချို့ကတော့ရေချိုးတာရေချိုးတာကတော့ကိလေသာကိုခင်ဗျာမြတ်ရေနဲ့မျောပြစ်လိုက်တာခင်ဗျာမြတ်ရေကအင်မတန်မြင့်မြတ်တဲ့ရေဘယ်ကလာတာလဲဆိုတော့တိဝနမင်းကြီးရဲ့ရောင်တုံးကကေလာသတောင်ပေါ်မှာတရားထိုင်နေတဲ့ကိလာတိဝနမင်းကြီးရဲ့ရောင်တုံးကနေပြီးတဖြည်းဖြည်းစီးဆင်းလာတဲ့မြစ်တယ်ဒါကြောင့်မလို့အင်မတန်မြင့်မြတ်တဲ့အဲ့ဒီမြင့်မြတ်တဲ့မြည်ရည်တဲကိုဆင့်ပြီးရေချိုးရင်လောဘဒေါသမောဟကိလေသာတွေအငြိပြေးတွေပြောင်းဆင်းသွားရောတဲ့ဒါကြောင့်မလို့ငင်ငမြတ်တဲ့ဆင့်ရေချိုးရတယ်တချို့ကတော့ရေငုတ်တယ်ရေငုတ်တာကတော့တခြားမဟုတ်ဘူးကိုယ့်ကိုယ်ကိုပင်မအောင်လုပ်တာဖွာကနေငုတ်လိုက်အကြာကြီးနှာခေါင်းပိတ်ပြီးတော့အသက်အောင်မိနေလိုက်တော်တော်ကြပြန်ပေါ်လာလိုက်ခဏရှိပြန်ငုတ်လိုက်ငုတ်လိုက်ပြီးအကြာကြီးနေလိုက်တော့ကြဖွာကနေပေါ်လာလိုက်တွေ့ဘူးလားကလားတယ်အိမ်ကြီးကမှတော့ရှိတယ်အဲ့လိုလို့တာအဓိပ္ပာယ်ကဘာလဲလို့ဆိုတော့ကိုယ်ပင်မဆင်းရဲ့ပြီဆိုတော့လောဘဒေါသမောဟကိလေသာမရှိဘူးတဲ့ဒါအဲ့ဒါဒီနေရာမှာဟုတ်တယ်လို့ပဲကောတိယတထေမုန်းခွာရတာပင်မဆင်းရဲ့လားမောလာတဲ့အခါကျတော့စားခြင်းသိရှိသေးလားဟောလောဘငြိမ့်မသွားဘူးလားမဲသူကဟုတ်တုတ်တုတ်လားမသိဘူးဟဲ့ဘယ်နဲ့တော့သဘောတူကြလားမတူပါဘူးဘာဖြစ်လို့လဲမောနေတော့ပင်မဆင်းရဲနေတော့မယ်မလို့ခြင်းမစားခြင်းနာပင်မဆင်းရဲပြေသွားပြီအမောပြေသွားပြီဆိုရင်လာဦးမှာပေါ့ဟုတ်ကဲ့လားမူပြီလို့မလို့အိမ်ရောက်အော့အမ်းပြီးတော့နေလို့မလို့မခံနာတဲ့အခါကျတော့အမှုသမားငါထိုင်းရတော့မတောက်တော့ဘူးခဲ့အဲ့လိုဆုံးပြလိုက်တာဒါပေမဲ့လို့တရောနာရောက်ပြန်တဲ့အခါကျထပင်ပြန်မော့ကြည့်တယ်ဆိုဖုံးလားဘလို့မော့ကြည့်တာအမှုပြေသွားပြီကိုဟုတ်ကဲ့လားအဲ့လိုပဲပေါ့အဲ့ဒီတည်းမုံနေဟာဘယ်လိုဘယ်လိုမှလှုပ်လို့တောင်းလို့ကျွေးလို့မွေးလို့မကုန်တော့မြတ်စွာဘုရားရှောက်တယ်မြတ်စွာဘုရားကဟဲ့ဟိုကစားကျွင်းသားတွေ
ကျောင်းပရဝုဏ္ဏမှာရှိတယ်လေဆွန်ကျောင်းလေကားနားမှာရှိတယ်စာကျင်းစားတွေအဲ့ဒါတွေကြွေးလိုက်ကြစာကျင်းစားဆိုတော့လူရင်းကတော့တရောင်းစားပါပဲအဲ့ဒါတရောင်းစားတွေကြွေးလိုက်တယ်မုံနေကုံရောအောင်မေမကုံပါလာတော့တရောင်းနေပါအဲ့ဒီတရောင်းနေကိုကြွေးလို့မွေးလို့ထူလို့တန်းလို့မကုံဘူးဖြစ်နေတယ်ဒါနဲ့တခါမြတ်စွာဘုရားရှောက်ပြရောမြတ်စွာဘုရားမုံနေမကုံပါဘုရားမုံနေရအများကြီးကြံနေပါသေးတယ်ကြိုက်ကြွေးစရာလူလည်းမရှိဘူးဒီတော့အဲ့ဒီကျောင်းပရဝံဝရဲ့အပြင်မဲ့နားမှာ6ကြီးရှိတယ်အဲ့ဒီ6ကြီးတည်းသွားပြီးတွန်ပြက်လိုက်ကြပြီတော့ညဇာဘုရားခိုင်းတော့မှအဲ့ဒီမုန်းစီကျော်တွေအဲ့ဒီ6ကြီးတည်းသွားပြီးတွန်လိုက်ကြတယ်ဒီခါကျမှပဲမုန်းကိစ္စကုန်ကုန်ပြီတော့ဒုက္ခများလိုက်တယ်မုန်းတော်ဒါအဲ့ဒီ6ကိုတဲ့ကျန်းကန်ကဆိုတဲ့ဒီ6ဟာတဲ့ဒီနေ့ဒီအချိန်ထိကပန်လာပူဝပပါရမုံစီကျော်6ကဘာဆိုပြီးတော့ထင်ရှားရှိနေပါသေးတယ်တဲ့အောင်အမယုံရင်အိန္ဒိယသွားပြီးတော့အဲ့ဒီရသကျုံမြူနာတက္ကာရယောနာယွာရှားပြီးသွားကြည့်မုံစီကျော်6ကဘာတဲ့ပြီးတဲ့အခါကျတော့မှမြတ်စွာဘုရားကတချွေးကိုတရားဟောတာကိုဒါနကထာသီလကထာအနုပုပ္ပိကထာအစေနိုင်သောတရားစကားဒါနကထာပေးကံလှူဒါန်းဆွင့်ကြခြင်းကြောင့်အကျိုးရနိုင်တာရေသီလကထာကိုခြင်းသီလကောင်းအောင်ဆောင်စည်းထိန်းသိမ်းခြင်းကြောင့်အကျိုးရနိုင်တာရေသက္ကကထာလူပြည်မှာကောင်းကောင်းနေကိုခြင်းသီလဆင်ကြတဲ့ပုဂ္ဂိုလ်ဟာနတ်ပြည်လောကရောက်လို့နတ်ပြည်လောကမှာအစဉ်အနံနဲ့ရတာထိတွေ့စရာအစုံကောင်းတဲ့ကာမဂုဏ်အာယုန်တွေကိုခံစားရပုံနဲ့နတ်ပြည်လောကအကြောင်းနေဟောပြီးတော့မှကာမနာအာဒီနဝကထာအစင်းသာနတ်ရသာအစုံကာမဂုဏ်တို့ကိုလိုက်စားနေတဲ့အတွက်အပြစ်များပုံဒုက္ခရောက်ပုံဆင်းရဲပုံဒါတွေဟောရတာပြီးတဲ့အခါကျတော့မှအဲ့ဒီကာမဂုဏ်တရားတွေကလွတ်မြောက်လို့ရှိရင်ချမ်းသာပုံနိခမ္မကထာကာမဂုဏ်မှထွက်မြောက်ခြင်းကြောင့်ရတဲ့ချမ်းသာအဲ့ဒီချမ်းသာကိုဟောရတာအဲ့ဒီနိခမ္မကထာဟောပြီးတဲ့အခါကျတော့မှကာမဂုဏ်တရားတွေညုံမုံညင်းငွေလို့မလို့ကာမဂုဏ်တရားတွေကလွတ်မြောက်ရသည်သာနဲ့မောချချမ်းသာပဲလို့သဘောပေါက်တော့ဒီတည်းကတော့ तू ကလက်တွေ့ပဲအရာပါအာယုံကာမဂုဏ်ကိုတတ်မယ်လို့ तू ဘလောက်ခင်ရဲ့လဲမသိရဘူးလားလက်တွေ့ပဲဒီလိုဆိုတော့မြတ်စွာဘုရားတရား तू သဘောမပေါက်လွယ်ဘူးလားပေါက်လွယ်တာပေါ့ဟုတ်သားပဲအစင်အာယုံကာမဂုဏ်ကြောင့်လည်းချမ်းသာအစင်ရဲ့တယ်အနာအာယုံကာမဂုဏ်ကြောင့်လည်းဆင်းရဲတယ်အနာအာယုံကာမဂုဏ်ကြောင့်လည်းဆင်းရဲတယ်အရသာအာယုံကာမဂုဏ်ကြောင့်လည်းဆင်းရဲတယ်ထိတွေ့စရာအစုံကာမဂုဏ်ကြောင့်လည်းဆင်းရဲတယ်မှန်လိုက်တာငါမုံစီကျော်လေးစားခြင်း၌စားခြင်းနဲ့လောဘဒီကာမဂုဏ်အရသာကိုတောက်နာတဲ့လောဘကြောင့်ရက်ပေါင်းများစွာငါမှာပင်မဆင်းရဲပြီးပိန်ချုံချိနေအကျော်ပြိုင်ပင်ထလို့နောက်ဆုံးမှမောရတဲ့အခြေအနေထိဖြစ်တာဒီကာမဂုဏ်တရားကြောင့်ဖြစ်တဲ့ဆင်းရဲပဲသဘောပေါက်တယ်အဲ့ဒီခါကျမှမြတ်စွာဘုရားကပါမုတ်ကံတိကဒေသနာကိုဟောရတယ်။ပါမုတ်ကံတိကဒေသနာဆိုတာကိုတော်တိုင်းကြင့်လို့ကိုတော်တိုင်းသိတဲ့ဒေသနာကိုပါမုတ်ကံတိကဒေသနာ။သူတော်ဘာစီကနာယူမှတ်သားလို့သိရတဲ့တရားမဟုတ်ဘဲနဲ့ကိုတော်တိုင်းကြင့်လို့ကိုတော်တိုင်းသိတဲ့တရားအဲ့ဒါကိုပါမုတ်ကံတိကဒေသနာ။အဲ့ဒါကိုကျမ်းကကသမုတ်ကံတိကကိုတော်မှအသီးထုတ်အပ်သောဒေသနာလို့ဒီလိုဆိုတယ်။လူရင်းကတော့ကိုတော်တိုင်းကြည့်လို့ကြည့်လို့ကိုတော်တိုင်းသိတဲ့တရားဘယ်သူလဲဆိုတော့သစ္စာ၄ပါး။သစ္စာ၄ပါးအမှန်တရားဟာမြတ်စွာဘုရားကိုတော်တိုင်းကြည့်လို့ကိုတော်တိုင်းသိတာသူတော်ဝါစီကနိခံသိရတာမဟုတ်ဘူး။ဒုက္ခသစ္စာဆင်းရဲအမှန်တရားသမုဒိယသစ္စာဆင်းရဲဖြစ်ကြောင်းအမှန်တရားနိရောဓသစ္စာဆင်းရဲချုပ်ငြိမ်းခြင်းအမှန်တရားမေဃသစ္စာဆင်းရဲချုပ်ငြိမ်းကြောင်းအကျင့်လားအမှန်တရားဒီသစ္စာ၄ပါးဟောတယ်ပါတဲ့အခါကျတော့ဆင်းရဲချုပ်ငြိမ်းကြောင်းအကျင့်လန်းကိုသိပြီဆိုလို့ရှိရင်အဲ့ဒီအကျင့်တိုင်းကျင့်ပေါ့ကျင့်ရင်ဒုက္ခတစ္ဆာဆင်းရဲအမှန်ကိုသိမယ်သိရင်အဲ့ဒီဆင်းရဲမှလွတ်မြောက်ရှင်းလာမယ်လွတ်မြောက်ခြင်းပြီဆိုဆင်းရဲကိုဖြစ်ပေါ်အောင်ပြုလုပ်ပေးတဲ့အကြောင်းတဏှာသမှုရိယတစ္ဆာကိုပယ်တတ်နိုင်လိမ့်မယ်အဲ့ဒါတော့အကြောင်းတဏှာသမှုရိယတစ္ဆာပယ်တတ်နိုင်ပြီဆိုလို့ရှိရင်သမှုရိယတစ္ဆာချုပ်ငြိမ်းကုန်ဆုံးသွားခြင်းကြောင့်သူ့ကြောင့်ဖြစ်ပေါ်မဲ့ဆင်းရဲဒုက္ခမဖြစ်ပေါ်ဘဲနဲ့ဆင်းရဲငြိမ်းရာနိဗ္ဗာန်ကိုမြတ်ပေါက်ပြရတယ်និရောဓသစ္စာအဲ့ဒီစဉ်တိုင်းဟောတော့တထေရောတထေကရောရောသဘောကျလို့တရားနာရင်တရားနာရင်ပဲလိုက်ပြီးတော့တရားရှုတာနဲ့တရားမဆုံးမြတ်မှာပဲသောတာပတ္တိမဉ္ဇဉ်ဘုညာရသွားကြတယ်တဲ့ဒီတော့ဒီလိုကလျာဏမိတ်တာခေါ်တဲ့
မိကောင်းဆွေကောင်းခေါ်တဲ့မြတ်စွာဘုရားလို့ဤကောင်းလမ်းမှန်ပြတတ်တဲ့သူတော်ကောင်းများနဲ့တွေ့ရကြုံရတဲ့အခါဆိုလို့ရှိရင်တော့လည်းပဲမစ္စရိယကအကျိုးအများသားပဲမဟုတ်ဘူးလားအကျိုးများသားတယ်သူမှတလောက်နှစ်မျောလို့သာလင်ဘုရားရှင်နဲ့တွေ့ရတာမဟုတ်လားမနှမျောဘူးဆိုရင်ဘုရားရှင်နဲ့တွေ့ရပါမလားမတွေ့ရဘူးသို့တော့အနိကဆုံးအကြောင်းကတော့နှစ်မျောမှုဟုတ်ကဲ့လားနှစ်မျောခြင်းဟာမူလပင်မအကြောင်းရင်းမှန်တယ်သို့တော့အနိကဆုံးသူသောတာပတ္တိမဉ္စံဖူညာရတာကတော့နှစ်မျောခြင်းဟုတ်ကဲ့လားမဟုတ်ဘူးပေးကန်းလှူဒါန်းခြင်းပဲဟုတ်ကဲ့လားအဲ့တော့သူ့မုံနေဟာတန်ခါးတွေလှူဒါန်းလို့လည်းမကုန်းလူတွေလှူဒါန်းလို့လည်းမကုန်းစာကျင်းသားတွေလှူဒါန်းလို့လည်းမကုန်းတန်ခါးတွေရောလူတွေရောအာရမရဖုံးပေးကြစာကြတောက်ကြတာမြင်ပြီးဆိုလို့ရှိရင်သူ့စိတ်ထဲမှာကြည်လင်ရှင်လန်းဝမ်းသာမှုမဖြစ်ပေဘူးလားဖြစ်တာပေါ့ကြည်လင်ရှင်လန်းဝမ်းသာမှုစေတနာတွေထက်သာအားကောင်းနေပြီအဲ့ဒါလို့ဆိုတော့ဘုရားရှင်ရဲ့တရားတော်ပေါ်လဲယုံကြည်စိတ်ဖြစ်လာတယ်စိတ်ကြည်လင်တော့မှတရားရှုတယ်ဆိုလို့လို့ရှိရင်တော့အဲ့ဒီစိတ်ဟာမတည်ငြိမ်လွယ်ဘူးလားတည်ငြိမ်လွယ်တယ်စိတ်တည်ငြိမ်လာပြီဆိုလို့ရှိရင်တော့ယုံသဘောနံသဘောတည်တဲ့ဥပဒနာဉာဏ်နေထက်ထက်တန်တန်ဖြစ်နိုင်တယ်အဲ့ဒီဥပဒနာဉာဏ်နေဖုံးပြီဆိုလို့ရှိရင်တော့မဉဏ်ဖုံညာမရဘူးလားဒါကြောင့်မလို့အရင်ကအကြောင်းဟာမစ္စရိယနှမျောတွတ်တို့ချင်းဖြစ်တော်လဲပဲတကယ်အနိကဆုံးအကြောင်းကတော့ဘာတူလဲပေးကံလှူဒါန်းခြင်းဒါနနဲ့ပွားများအထုတ်ခြင်းဘာဝနာဒါပဲမဟုတ်လားအဲတော်တော်ကြကြအေးနှမျောရင်သတ္တပတိမဉ္ဇဉ်ဖွညာရတယ်တို့လည်းမလှူဘူးလို့ပြဖြစ်နေအောင်ပဲနော်အဲ့ဒါအတိဗေအယူဆမှားနေအောင်ပဲဟုတ်ကဲ့လားမလှူဘူးဆိုလို့ရှိရင်မဉ္ဇဉ်ဖွညာရတယ်တို့တရားအားမထုတ်တော့ပါဘူးကဲမလှူဘဲပဲနေလိုက်မယ်မဟုတ်ဘူးလားမစ္စရိယတရားပဲပွားနေလိုက်မယ်ဆိုလို့ရှိရင်တော့ရပါမလားမရဘူးမစ္စရိယကဖះနဲ့တွေ့ဖို့ရာအကြောင်းတွေ့ဖို့ရာအကြောင်းဖြစ်လာတာအဲဖះနဲ့တွေ့တဲ့အခါကျတော့ဒါနသီလဘာဝနာပဲဒါဟာအကြောင်းရင်းနေပဲဒါကြောင့်အဲ့ဒါလို့မစ္စရိယအညစ်အကြေးမိမိတဏ္ဍမှာမတင်အောင်တဲ့ဤ6ပါးနဲ့ကျော်သေးပါတဲ့နှမျောရင်အဲ့ဒါအဲ့ဒါလောက်အဲ့ဒီတစ်ထည်လောက်နှမျောတာမပြောနဲ့တာမန်ပစ္စည်းလေးနှမျောတာတော့မဆင်းရဲဘူးလားဆင်းရဲတယ်ကိုယ်အိမ်မှာရေပုံပိုင်းလေးရေတွင်းလေးတူထားတယ်အဲ့ဒီရေတွင်းလေးဟိုတခြားအိမ်ကလာပြီးတော့ခတ်တယ်ဆိုလို့ရှိရင်နှမျောတတ်တဲ့ပုဂ္ဂိုလ်ဆိုကြိုက်မလားကြိုက်ပါမကြိုက်ဘူးအဲ့တော့ဟိုလူကလာရေခန့်နေလေးစိတ်ထဲကမချမ်းသာလေးဘယ်သူနှိမ့်ဆက်နေတာလဲမစ္စရိယနှိမ့်ဆက်နေတာအဲအမတန်ထင်ရှားတယ်ဒါကြောင့်တရားမင်းကတစ်ချိန်ကမြတ်စွာဘုရားရောက်ဘူးတယ်မြတ်စွာဘုရားတဲ့လောကလူတွေချမ်းချမ်းသာသာနေကြညပါတယ်တဲ့တတ္တဝါတိုင်းတတ္တဝါတိုင်းချမ်းသာကြညပါတယ်သို့တော်လည်းပဲဘယ်တတ္တဝါမှချမ်းသာခြင်းတိုင်းမချမ်းသာရပါဘူးတဲ့ဆင်းရဲမှုအထွေတွေနဲ့ပဲတွေ့နေရပါတယ်အကြောင်းဘာပါလဲဖေရတဲ့ဟောတိုက်ဒီနာငုတ်တုတ်တတ္တဝါတွေမချမ်းသာခြင်းမလားချမ်းသာခြင်းနဲ့ဒါပဲမဲ့လို့ချမ်းသာရဲ့လားမချမ်းသာဘူးကိုယ်ဆင်းရဲစိတ်ဆင်းရဲတဏီမဟုတ်တဏီတွေ့ရကြုံရတာပဲဟုတ်ကလားအဲ့ဒါလိုချမ်းသာခြင်းပဲမချမ်းသာရပါဘူးအကြောင်းပါပါလေတဲ့မြတ်စွာဘုရားကတရားတဲ့မချမ်းသာခြင်းရဲ့အကြောင်းဟာတခြားမဟုတ်ဘူးတဲ့အိတ်တာမစ္စရိယပဲဟောသရဝစီစိန်ဥစ္စာဖြစ်တာကိုမနာလိုတဲ့အိတ်တာနဲ့မိမိစီစိန်ဥစ္စာမိမိနဲ့ပတ်သက်တာကိုသရဝဆက်ဆံတာမနှိမ့်မြို့တဲ့မစ္စရိယဒီတရားနှစ်ပါးဟာမချမ်းသာခြင်းရဲ့အကြောင်းပဲတဲ့အဲ့ဒီမချမ်းသာခြင်းရဲ့အကြောင်းဖြစ်တဲ့ဧတာနဲ့မစ္စရိယဖြစ်ဖို့ရာအကြောင်းကဘာပါလဲဖေရတဲ့။ဆန္ဒပဲတဲ့။အလိုဆန္ဒပဲတဲ့။အဲ့ဒီအလိုဆန္ဒကြောင့်လိုလားတောင့်တမှုဆိုတဲ့ဆန္ဒကြောင့်မနာလိုတဲ့ဧတာတွေဖြစ်တယ်။လိုလားတောင့်တမှုဆိုတဲ့ဆန္ဒကြောင့်ဝန်တိုးတဲ့မစ္စရိယတွေဖြစ်တယ်။အဲ့ဒါကြောင့်ပဲဆင်းရဲနေကြတာပဲတဲ့။အဲ့ဒါလိုအစာရည်ဖြင့်တရားမင်းကတစ်ဆင့်စီတစ်ဆင့်စီရှောက်ပြီးတော့ရှောက်ထားတော့မြတ်စွာဘုရားကအကြောင်းနေတစင်းစီမိတ်ရတဲ့အဲ့ဒီတုတ်ဒေသနာကိုတက်ကပင်ညတုတ်ဒေသနာလို့ခေါ်အဲ့ဒါကိုဤတော်ရှင်မာဇီဆရာတော်ဘုရားကြီးကဆောင်းပုတ်စီထားတဲ့ဆောင်းပုတ်ကဘယ်လိုမှတော့မသိဘူးလူလောကမှာလူတွေဟာဆင်းရဲနေပါပြီချမ်းသာများခြင်းရပါတယ်တဲ့သို့တော်လည်းပဲအိတ်တာမစ်စေသူရှုပ်ပွေ၍ထင်ကြီးမကြဆင်းရဲရသည်တဲ့ကာမဘုံသာလူမိုက်များသို့ကောင်းစားပြီးဝဘေးရန်ပလျက်ဤမြချမ်းသာနေလိုပါလေ
အိတာမေစေသူရှုပ်ပွေ၍ထင်ကြီးမကြဆင်းရဲရသည်ဘယ်သူရှုပ်လို့ရတော့အိတာမေစေမူလစဉ်ဖြင့်သူကြောင်းစစ်သောမုံချေတနာအာယုံများနှင့်လူလာတလီကျန်စီတရံချက်ရံမှဆွဲလူလာတလီကျန်စီတရံချက်ရံမှဆွဲချက်ရံမှဆွဲဖြစ်ပြမြဲဤကာမဘုံသားလူအများတို့လူနာများတို့ကောင်းစားပြီးဝါဘေးရန်ပ၍အေးမြချမ်းသာနေလိုပါလေကာမဘုံဆိုတာလူဘုံနတ်ဘုံလူဘုံကတဘုံနတ်၆ဘုံကနတ်၆ဘုံနဲ့ခုနှစ်ဘုံသူ့ကိုကာမသူဂတိခုနှစ်ဘုံခေါ်တယ်။ကာမဘုံဆိုတာငရဲဘုံလေးအပယ်လေးဘုံလေးပါတော့ပါတယ်။ဒါပေမဲ့လို့ဒီနေရာမှာတော့အပယ်လေးဘုံကိုဆိုလိုတာမဟုတ်ပါဘူး။ကာမသူဂတိခုနှစ်ဘုံပဲဆိုလိုတာ။ကာမဘုံသားလူနာများတို့ကောင်းစားပြီးဝါဘေးရန်ပါလျက်အေးမြချမ်းသာနေလိုပါလေ။အိတာမစ္စေသူရှုပ်ပွေ၍ထင်ကြီးမကြဆင်းရဲရသည်မူလစစ်မြေသူကြောင့်စစ်တော်မုံချစ်တနာအာယုံများနဲ့လူလာတတိကျန်စီတရံချက်ရမှဆွဲချီတဲလွဲ၍အိတာမစ္စေတာရဲ့အကြောင်းကသန္ဒသန္ဒရဲ့အကြောင်းကဝိတက်ဝိတက်ရဲ့အကြောင်းကမုံမှုချင်းမှုအဲအိတာမစ္စေတာရဲ့အကြောင်းကမုံမှုချင်းမှုမုန်းစရာချစ်စရာအာယုံနဲ့မုန်းမှုချစ်မှုအဲ့ဒီမုန်းစရာချစ်စရာအာယုံနဲ့မုန်းမှုချစ်မှုဟာဘာကြောင့်ဖြစ်တယ်လဲဆိုတော့ဆန္ဒကြောင့်ဖြစ်တယ်ဆန္ဒဘာကြောင့်ဖြစ်တယ်လဲဆိုဝိတက်ကြောင့်ဖြစ်တယ်ဝိတက်ဘာကြောင့်ဖြစ်တယ်လဲဆိုတော့ပပင်္စတရားများကြောင့်ဖြစ်တယ်တဏှမာနဒိဋ္ဌိအဲ့ဒါလို့အစာအိပ်ပြီးဖြင့်မြတ်စွာဘုရားတစဉ်တစဉ်ဟောကြားတဲ့တရားကိုတော့လာမဲ့ဥပုပ်ကြမှာပဲဘုန်းကြီးကအချင်းချင်းပေါ်ရအောင်မယ်တဲ့ဘာကြောင့်လဲဆိုအိတ်တာမစ္စရိယနဲ့ဆက်ဆက်နေတယ်အဲ့ဒီခါကျမှပဲဆောင်ပုတ်လဲချပေးမယ်ဒါကြောင့်ခွန်ကြီးတို့တရားနာပရိသတ်ဟာမိမိတို့တဏ္ဍမှာဝင်လာတဲ့ကိလေသာထဲမှာအညစ်ညမ်းဆုံးကိလေသာအညစ်မဲထဲမှာအညစ်မဲဆုံးစိတ်ဖြစ်တဲ့အိတ်ပါခေါ်တဲ့မနာလိုတဲ့စိတ်မဝင်လာရအောင်ဝင်လာရင်လည်းပဲစင်ကြဲသွားအောင်မစ္စရိယခေါ်တဲ့နှမျောတွန့်တူတဲ့စိတ်မဝင်လာရအောင်ဝင်လာရင်လည်းပဲစင်ကြဲသွားအောင်ပေးထားတဲ့နီးချောင်မျိုးမှတမျိုးမျိုးနဲ့စင်ကြဲအောင်ဆေးပါလွယ်လွယ်ဆိုလို့ရှိရင်ယောနိသောမနတိကာရတင့်နေအောင်နှလုံးသွင်းခြင်းအပြင်လည်းရှော့ဆေးပါဝိပဿနာတရားရှုပွားခြင်းအပြင်လည်းပဲရှော့ဆေးပါအဲဒါလို့အလွယ်ဆုံးနီးနှင်းနီးနဲ့ရှော့ဆေးခြင်းအပြင်မိမိတို့တဏ္ဍာမှာအိတ်တာမစ္စရိယမှာစရွေကိလေသာအငြိအကြီးမတင်ဖြူစင်သောစိတ်ဖြစ်ပြီးတော့အဲ့ဒီဖြူစင်သောစိတ်အစဉ်နဲ့ယုတ်တရားနံတရားတို့ရဲ့အမှန်တဘာဝအနိစ္စဒုက္ခအနတ္တသဘောတွေကိုပြက်ပြက်ထင်ထင်ဉာဏ်နဲ့သိမြင်တဲ့ဝိပဿနာဉာဏ်နဲ့တစ်ဆင့်နဲ့တစ်ဆင့်ရင့်ကျက်ပြီးလည်းမဉဏ်ဘုံဉာဏ်နဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေ။ဒီနေ့1346ခုနှစ်ရာသီလဇန်8ရက်1984ခုနှစ်ဒီဇင်ဘာလ29ရက်နေ့နေ့လယ်2နာရီနဲ့25မိနစ်ချိန်မှာဘုန်းကြီးတို့တရားဝတ်စာဒီနေ့လည်းပဲအရင်သတင်းပတ်တွေကဟောတဲ့ဟောခဲ့တဲ့ဗာတရားတော့စိတ်တရားပဲဆက်ဟောရမည်စိတ်ထားဖြူဖွေချမ်းသာရေးတရားတော်ဆောင်ဘုဆောက်ကလေးတွေပါကြရလားပါတယ်မရတယ်လို့လည်းမရဘူးเนาะအဲဒီနေ့ပြန်သွားတဲ့ယောဂီတယောက်ကလျှောက်ပါတယ်ဆရာတော်ဘုရားရဲ့အဲ့ဒီဆောင်ပု္ပ္ပဆောက်ကလေးတွေရိုက်ပြီးတော့ဓမ္မဒါနပြုပေးရစေတဲ့အဲကောင်းတော့ဘောလို့ရိုက်ပါလို့အဲ့ဒါသူရိုက်လိုက်မယ်ဘယ်တော့ရမလဲတော့မသိဘူးအရင်တရင်တရင်ဘက်ကဘာပြတ်ခဲ့ဟမ်ဧတာမစ္စရိယနော်ဟုတ်ပြီဟောဖို့စိတ်ကူးထားတယ်ဆိုတော့စိတ်ထဲကတတိရပါတယ်သို့တော့အရင်တစ်ပတ်ကဘယ်နေရာဖြတ်မဲ့ခဲ့ဖြတ်မိခဲ့တယ်ဆိုတာမသိတာပါဒါတော့အဲ့ဒီစိတ်အငြိအကျေးကိုလျှော့ဆေးဖို့ဆိုတာမှာအငြိအကျေး16ပါအငြိအကျေးဆိုတာကတော့
မကောင်းတဲ့အပြစ်မကင်းတဲ့စိတ်ဟူသမျှအညစ်အကြေးပါပဲလူရင်းကတော့ဒါပဲအပြစ်မကင်းတဲ့စိတ်ဟူသမျှဒါအညစ်အကြေးကြီးပဲလူလိုဘတိတ်ကြည့်တာလည်းအညစ်အကြေးပဲဒေါသမမာနဖြစ်နေတာလည်းအညစ်အကြေးပဲအသိအမြင်မှားနေတာလည်းအညစ်အကြေးပဲနှမျောတွန့်တို့ဝန်တို့တာလည်းအညစ်အကြေးပဲမနာလိုတာလည်းအညစ်အကြေးပဲငိုက်မိတာလည်းကိုယ်စိတ်လေးလံထိုင်မှိုင်မှုစိတ်စေတသိက်လေးလံထိုင်မှိုင်မှုထိနာမိတ်တာလည်းအညစ်အကြေးပဲအချင်းချင်းပြောရမယ်ဆိုလို့ရှိရင်တော့အပြစ်မကင်းလို့မိမိသူတို့ဘာနှစ်ဦးတူထိခိုက်စနစ်နာစေတဲ့သဘောရှိတဲ့စိတ်မှန်သမျှဒါအညစ်အကြေးပဲအဲ့ဒီအညစ်အကြေးတွေမိမိတဏ္ဍာမှာတတ်နိုင်သမျှမတင်မဲနဲ့ဒီစိတ်အစဉ်ဖြူစင်းနေအောင်နှလုံးသွင်းရမယ်တင်လာတဲ့အညစ်အကြေးကိုလည်းပဲပယ်ဖြောက်ပြရမယ်ပယ်ဖြောက်ဖို့ရကနီး16ပါအဲနီး6ပါပေးထားတယ်အညစ်အကြေးတွေပယ်ဖြောက်ဖို့ရမဲဒီစိတ်ကိုဖြူစေလိုသောထိုးထိုးအာယုံညမျိုးစုံနှင့်မကြုံတွေ့စေမမွေ့စေပဲပြောင်းလေဖုံမုံကောင်းအာယုံဒီနုလုံပတိညံချေညှိလော့ဘုရားမေတ္တာတမထာနှင့်ပွားရာဝိပတ်နီး600တွင်တင့်မြတ်ရာသုံးဖြူစိတ်ဖုံးသည်တလုံးချမ်းသာလိမ့်မည်တည်းတဲ့အဲ့မှာနီး6ပါးစိတ်အငြင်းမဲတင်လို့ရှိရင်အငြင်းမဲကိုဖြူစင်အောင်ရှော်ဆေးဖို့ရာနီး6ပါးမဲဒီစိတ်ကိုဖြူစေလို့တော့ညစ်နေတဲ့စိတ်ဖြူစင်စေရင်ဖြူစင်စေလို့ရင်ထိုးထိုးအာယုံညစ်မျိုးစုံနှင့်မကြုံတွေ့စေညစ်မျိုးစုံထိုးထိုးအာယုံညစ်မျိုးစုံဆိုတာစိတ်ကိုညစ်မဲစေတဲ့မကောင်းတဲ့စိတ်တွေဖြစ်ပေါ်စေတဲ့အာယုံအဲ့ဒီအာယုံနဲ့မကြုံမတွေ့အောင်နေတဲ့လူရင်းကတော့အကုသိုလ်ဖြစ်เสียအာယုံတွေနဲ့မကြုံမတွေ့အောင်ရှောင်နေပါအကုသိုလ်ဖြစ်